ဟိုရင်တော့ဆိုရင်ဒိန်းအောင်ရဲ့ခင်လိုက်ရဲ့အကူရဲ့ဖေးသားရဲ့အုံးကြီးနာမည်လည်းမခေါ်ဘူးနာမည်ရင်းလည်းမခေါ်ဘူးဖအေးနာမည်ကြီးခေါ်တာဟိုဒိန်းအောင်အဖေဆိုရင်နဲမဟုတ်တာဒိန်းအောင်ဖေကဥကလာအဝုန်းရကောဟက်ကလာသားအလိုလားခေါ်တာခင်လိုက်ဆိုခင်လိုက်ဖေနာမည်ဥမြလိုက်အဲမြလိုက်သားဟဲ့အောင်မြလိုက်သားလမ်းခေါ်တာသူကလည်းဥဖေနာမည်ဥဝင်းเฮ้ยอวินดาอวินดาลูกขอจ๋านามเองไม่ขออูลูกชนนามไม่ขอเพนามนี่ขอล่ะเปี่ยวตะบิ้วสิยอซู้จ๋าเว้ยเปี่ยวตะบิ้วสิยอซู้จ๋าเปี่ยวก็ไม่กลางกวนดูเลยไม่กลางตีนหน่อยไม่กลางคินไลไม่กลางเบดาไม่กลางเปี่ยวตะบิ้วสิซู้ล่ะลูกตีอ๋องซู้ดาเนี่ยลูกไม่ตีอ๋องซู้ดาอะล่ะนี่ขวาดาเว้ยโลกကြီးမှာအင်အားကြီးတဲ့လှည့်မြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ဂရုစိုက်မှုလေဖြစ်နိုင်တာပဲလေ။ Biogenesis ဆိုရင်ပေါ့။ခေါင်းကိုက်ခြင်းနဲ့ကြားနာခြင်းများကိုအလျင်မြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ Biogenesis နံပါတ်1။ဦးအောင်ကအသက်20လောက်ထဲကလူရှင်တော်ဖြစ်တာ။အဲ့လိုလူရှင်တော်ဖြစ်တော့ဟိုညီရတော့အလိုဒုဘဝဟန်ပေါ့ကွာ။ဒုဘဝဟန်စားတာ။ဒုဘဝဟန်နေပေါ့အဲ6နှစ်သားလောက်ထဲကနေအလိုရောအမယောက်ျားဒုဘဝိုင်းထောင်တော်အဲဒုဘဝိုင်းထောင်နဲ့ဆောက်လိုက်ပါညာနဲ့အဲ့လိုတီးတက်ပြီးတော့အဲမင်းသားလေးတွေကကျင်နေစိတ်လေးပေါတော့အမင်းသားဝတ်စုံလေးတွေဝယ်ကတယ်အဲ့လိုကခဲ့ပြီးတော့အသက်လေးနည်းနည်းကြီးလာတော့လူရှင်တော်လှုပ်ချင်တယ်ဆိုလူရှင်တော်ဖြစ်သွားတာလူရှင်တော်ဖြစ်ရင်လည်းအဲ့ဒါကိုရာရုနဲ့တွေ့ကြပြီးတော့ကိုရာရှင်မှာတပည့်ခံပြီးတော့ဒါရုပ်ရှင်လောကတွေရောက်တာပေါ့ရုပ်ရှင်လောကရောက်ရင်လည်းတခုအုံသီးဆိုပြီးဖြစ်သွားတာလေကိုရာပြီးခဲ့တဲ့နာမည်ပါဒီအုံသီးဆိုတဲ့နာမည်ကအလိုပေးရဆိုတာလဲတမီးရဟိုလူမှတ်လို့လွယ်တဲ့နာမည်ပေါ့အဲ့လိုမျိုးအလွယ်တကူခေါ်လို့ကောင်းတဲ့နာမည်။နော်ကိုအေးရယူရပြီးပေးခဲ့တာအုံကြီးဆိုတာတဲ့အဲ့လိုပေါ့ကတော်ဝဲထဲမှာအုံကြီးမပိုင်ပွဲမဖြစ်ဘူးပေါ့အုံကြီးပါမှာပွဲဖြစ်တယ်။သူအဲ့အတိတ်ပဲနဲ့ပေးတာကိုရပေးခဲ့တာလွန်ခဲ့သောအဲ့လိုပေါ့အနှစ်နတ်စေကြွားပေါ့ကိုရပြီးခဲ့တဲ့နာမည်ပါအဲ့နာမည်နဲ့အခုချင်းဒီပေါ့ကွာအစတော့အပျော်ပေါ့ကွာသမီးရယ်အပျော်ဆိုပြီးလုံလုံနဲ့နောက်မှကျတော့အလုပ်ကလေးဖြစ်လာတော့ဝင်းစာအတွက်ရှာစားရတဲ့ပညာတစ်ခုဖြစ်သွားတော့နာမည်ကြီးမခေါ်တဲ့လူတိတ်မရှိတော့အเจ้าနဲ့ပဲငွေချင်းနေတော့တခါလီခေါ်တယ်ဦးနောက်ပိုင်းအခုဟိုလူရှင်တော်တွေလည်းအခုဘယ်လိုဖြစ်တော့အရန်ရင်းနှီးပြီးတော့ရန်ချစ်သွားကြရင်အုံးကြီးဆိုတဲ့နာမည်မခေါ်ဘူးနာမည်ရင်းမဲ့ခေါ်တာဒိန်းအောင်ဆိုလဲဒိန်းအောင်ရဲ့နာမည်ကတင့်သေးတယ်အဲဦးအောင်ကသူ့ခေါ်ရအောင်တင့်သေးနောက်ထီးတဲ့လောင်အသူကလဲအကိုအေးနိုင်ကိုအေးနိုင်ပဲခေါ်တယ်အခုချက်ကြီးတော့တော်မှအခုကိုအေးနိုင်ကြီးအပိုးလေးဆိုလဲကိုအေးနိုင်ကြီးအကုန်လုံးခေါ်ကြတာအဲတော်တော်များများပေါ့လူရှင်တော်တော်တော်များများတိရနာမည်ကြတော့ကိုအေးနိုင်ကြီးပဲခေါ်ကြပါတယ်အံ့ဩပါလေအဲ့လိုမျိုးကြလေအံ့ဩတာလေ။အော်အနည်းငယ်ဆက်ကြော်လောက်ကတည်းကအုံဒီအုံဒီပဲခေါ်လာကြတယ်။အာအင်းနိုင်ကြီးလို့လမ်းခေါ်လာ။ငါဘယ်လိုခေါ်လဲဟာ။အဲ့လိုမျိုးပေါ့နော်။ငါဘယ်လိုခေါ်လဲ။အလန့်ခေါ်ပါအာအင်းနိုင်ကြီး။အာရေဘယ်သူပေါ့နော်။ဟိုဟိုရင်တော့ဆိုရင်ဒိန်းအောင်ရဲ့ခင်လိုက်ရဲ့အကူရဲ့ဘေးသားရဲ့အုံဒီနာမည်လည်းမခေါ်ဘူး။နာမည်ရင်းလည်းမခေါ်ဘူး။ဖအင်းနာမည်ကြီးခေါ်เนี่ยไอ้โหนี่โหเด้งหนองอภิဆိုရင်แหน่หมုတ်ตาเด้งหนองอภิอ่ะอุกลาวงเนี่ยก่อนหยักลาตาอะลุลังก่อนคินไลဆိုคินไลอภิเนี่ยแม้อุญญะไลเอ้ยญะไลตาหยักอ๋อญะไลตาลั้นก่อนตัวก็เลยอุภิเนี่ยแม้อุวินหยักอวินตาอวินตาอะลุขอจ่านามแม่ยังไม่ขออูลูกชนนามแม่ก็เพ้นามนี่ขอล่ะไอ้หลูမျိုးนี่บ่ป้องแก่ยาโอ้ยินยาบ่โหน้องแม่ญาก็เลยไอ้หลูโหนี่บ่เด้งหนองเนี่ยกูอ่ะกูตลอดๆแม่ๆบ่เนาะกูไพรด้าลุกขึ้นแล้วด๊อกช็อกต้วยผิดอ๋อคินไลน์เนี่ยตึกไม่ต้วยผิดอ่ะบีดาแล้วโหบ่มาปิดูป้องลูกชนเนาะสู้แล้วตัวแล้วโหบ่มาไพรด้าอะตึนลุกได้ตัวแล้วตะคาตะคาတော့ลาดิอะลายเฮาหล่ำเมซาโหဘီဒါဘေးနာမည်ဦးလမ်းမြေ။ဟဲ့လမ်းမြေသားဆို။ဟဲ့ဘာလဲကွာအဝင်သား။ဟဲ့အဲ့လိုမျိုးအဲ့လိုမျိုး။ပြောမနာဆိုမနာဆွဲလဲဆွဲပါလေတော်တော်ဆွဲတယ်။
အဲဦးကလည်းအဲ့ဒီမှာတော်တော်ဆဲတယ်